I will get it back. One, two, three.
I cannot hear you back there. 1, 2, 3. I will. How about this side? I will. How about this side? I will. Everyone together. I will get it back. Amen. What a beautiful message that you will get it back. Amen. We have lost our excitement. We may have lost our job in 2017. We might have lost our loved ones in 2017. But I said you will get it back. Amen. Hallelujah. Amen. ဒီနေ့နောက်ဘက်တော့မဆုံးခင်မှာအခုချိန်မှာပဲလေတချို့တွေကတန်ရမယ့်အရာတွေကိုတန်းစီစီရနဲ့စောင့်နေပြီအာမင်ဒီပြည့်မြတ်ခင်ပြည့်စင်ထားတဲ့ကောင်းကြီးမင်္ဂလာတွေဟာလူမျက်စိနဲ့မမြင်ဘူးသေးဘူးနားနဲ့မကြားဘူးသေးဘူးလူတွေတစ်ခါမှတော့မစင်စားဘူးတဲ့ကောင်းကြီးကတင့်တွေ့တင်စင်ထားတဲ့ကောင်းကြီးဖြစ်တယ်အာမင်ရောက်ချက်ကိုချစ်တဲ့သူတင်းတဲ့ကျွန်တော်တို့ပြည့်မြတ်ခင်ကိုချစ်တယ်လို့ဘ
sing that the karma of you did it alone, you amen. The karma of Jabu did it bonus, you amen. Karma sin of the sins, Abu did it, see why you don't amen. She don't go to the kids, she said, hallelujah. A council, see why you don't know, young man, let grima. Do great, they think that when Tanti of Kibes, so you amen. Come, Kima, Kawa, that the Rafule Yauma, she said, be long, Kamale, Asadia, Kong Yaume. โอ้อะลุโลยินเนี่ยอู้รอสอนเนี่ยอะลุโลนี่ล่ะฮาเลลูยาอาเมนโอเคโตตูนี่ก็มีนี่เตยอะโยชูมาเลยของที่ไปบาเลยติงาติมาไอ้หมอที่ใช่มั้ยเตยอะปิตุนาอยู่ใช่มั้ยเตยอะปิตุนาอยู่ใช่มั้ยเตยเมเตยอะอธิกาโลกาดีโลกมาคริสต์โตเยสิงห์จุดิใช่มั้ยคริสต์โตเยตันตมันนี่ใช่มั้ยอาเมนคริสต์โตเยตันตมันใช่แล้วนามชื่อแล้วรู้สึกบ่อาเมน ကျွန်တော်တို့ရဲ့အဓိကခေါ်လင်းကဘုရားရှင်ရဲ့အစေခံဖြစ်တယ်ဘုရားရဲ့လက်ကွက်မှာလုပ်လို့တဲ့သူတွေဖြစ်တယ်ဟာလေလုယာအဲ့လိုလက်ကွက်မှာလုပ်တန်းဆောင်နေရင်လည်းဘုရားကကျွန်တော်တို့ကိုအပြည့်အလုံးတွေကောင်းကြီးတွေကိုပေးနေတာဟာလေလုယာဒါကြောင့်လူတွေကျွန်တော်မိတ်ဆက်ပေးရင်ကျွန်တော်တိတ်မကျေနပ်ဘူးဒီဆီယာကအင်ဂျင်နီယာလုပ်ရင်မှုတော်ဆောင်တယ်လို့ကျွန်တော်ပြောရင်ပြန်ဖြစ်တယ်အမှုတ
Christmas message that people are New Year message is our mellow today, Chima. And then it will be a rewind look to you. Look at any stick and get on the coat on the Chima. Piyaki, then I don't move on a mumashi who feels only in Mariga, a genuine, or a guy John Machibai, or is a guy, a genuine, two passes or who won't have been a concrete money, Marikama, what they eat. Mero Mario call it a few guineas ago, found in my yellow abdoma, can shit out in the market, liberated it was where you wait, die out jungle, farming in the area. To die out of farming, I'm to have to get two minutes to go, Yeshiro, me, may I? Amen. Christmas Nego, Yala Mire, Nicoman, Yu Yala, Yala Chimbe, Jamu Jam, Yala, Kero, don't make Christmas in my bed, Yama, don't she like who? Christmas in my little layare, Nashi Sileyaro, Damoche, William, you know, Timbo, Yami, you know, Jamu Jam, Christmas Nima, Piano, Miami, Kere, Dunyashi, let me go. Wow, that's enough, you know what I think of it, hallelujah. Double portion Christmas, La Kere, Dubilen, Nasaya, eh? Christmas, you quarter, you like on the hallelujah. ไอ้คริสต์มาสเนี่ยตรงเนี่ยบาเลยสรุปลูกเนี่ยสิเนี่ยตะคามาไม่มีกูเตวูไอ้คิดตรงอ่ะพันธะตะเดียวสรุปอ่ะฉิเตวูอะกูคิดมาพันธะตะเดียวเนาะมาไอ้พันธะตะเดียวเนี่ยเนาะจรเราမျိုးป้าผู้อ่ะเลยลงมั้ยสวยเนาะมาမျိုးตาเนี่ยตัวปูเนี่ยမျိုးตะนี้เนี่ยเนาะตัวเนี่ยจ้างมาไอ้โกโลสิเสียเอามา ဒါပေမဲ့မေရောမာရီကအဲ့ဒီချိန်မှာအัลထရာဆောင်းလဲလိုက်ဘူးသူကဘယ်ဘယ်အိုဂျီနဲ့ပါလဲကြွားပြီးချက်ကမလုပ်ဘူးဒါပေမဲ့ဝိညာဉ်တော်ဘုရားကတိုက်ရိုက်သူ့စီကိုရောက်လာပြီးတော့မှသူ့စီမှာမှာဖြစ်နိုင်တဲ့အရာတွေကနေဖြစ်နိုင်တဲ့အရာတွေဖြစ်စီတာကဘုရားခင်ရဲ့ရှင်တယ်အာမင်ဒါကြောင့် ကိုတို့ကြောင့်မဟုတ်အချင်းကြောင့်မဟုတ်ပဲနဲ့တင်ကအော်တိုမက်တစ်ဖျားသွားဖြစ်သွားတာအဲ့ဒါကခရစ်မတ်ရဲ့ဒရင်းစကားဖြစ်တယ်တင်းယုံကြည်ရင်တင်နဲ့တင်းအိမ်သူအိမ်သားအားလုံးကတဲ့ချင်းရမယ်လို့ပြောတယ်တွေ့တင်းမိသားစုတွေကတဲ့ချင်းရဖို့ယေရှုနာမနဲ့ခေါ်ပြီးပြပါတယ်ယေရှုနာမနဲ့ခေါ်ပြီးပြပါတယ်ဒီမှာရှိတဲ့ဒီကောင်မောင်မတွေ
တချို့တွေကဟာမိသားစုတက်ခရီးရဖြစ်တယ်ဒါငါ့မဆိုင်လို့မဖြစ်နဲ့တင်းတင်းအိမ်ဟောင်ပြုမယ်တင်းတင်းသားသမီးတွေရမယ်အဲ့ဒီသားသမီးတွေကဲတင်းချီရမယ်မရဘူးဆိုတော့ဘာမှခံလို့ရလို့လဲတင်းကဖခင်ကရှင်အတူတော့သူငယ်ကိုသူတို့ငယ်စဉ်ခါမှာသူသွားရမယ့်လမ်းကိုတုံတင်တဲ့ခါမှာကြီးတဲ့ခါမှာအဲ့တမာတရားကနေသူကလွဲမဆောင်တော့ဘူးလို့ကြမ်းဆောင်လာတဲ့အချိန်ဒီနေ့တင်းကအပြိုလူပြိုဖြစ်နေတဲ့အောင်မှာတင်းရဲ့ generation နဲ့ after generation ဖခင်ကရုပ်ချီတော့ပြိုဖြစ်ရှိပါသေးတယ်အဲ့ဒါက HIC ရဲ့ Christmas lesson ဖြစ်ပါတယ်လက်ကိုလူကဒီကွာအဲ့ဒါဆိုရင်ဟဲရိုမာရီစီကိုကောင်းနေမှန်လာတဲ့အချိန်မှာသူ့အနေနဲ့ကြောက်စရာရှိတယ်ဟာဘလို့ကြီးလဲငါကအပြိုကညာဖြစ်ပေမဲ့တားယောက်ျားကိုဖမ်းမိပဲတဲ့တခါတည်းအလ်ဖာဆောင်ကပြောလိုက်တယ်ယောက်ျားလေးလက်မင်းလေးလက်ခါလေးပြောလိုက်တယ်နော်တတိယမတည်သေးဘူးစိတ်ပညာရဲ့ဆိုဘယ်နှပတ်ကြောင့်မှဘလို့ဆန်းလို့ရတဲ့ရှိကောင်းရှိနိုင်တယ်ဒါပေမဲ့ဘယ်ရိုမာရီကိုကောင်းနေတယ်မှာတခါလေးပြောလိုက်တယ်နော်ယောက်ျားလေးမွေးမယ်ပြီးရင်ယေရှုလိုမဲ့ရမယ်ဘာဖြစ်လို့လဲဘုရားခင်ရဲ့ဂတိတော်ဟာတိကျပြတ်သွားစံပြတ်သားစွာမာရိစီကိုကြောက်လာတယ်ဒီနေ့မနေ့မှာတင်းဘုရားခင်ကတင်းစကားပြောတဲ့ခါမှာဝါဒတာမပြောဘူးဘုရားခင်ကတိကျစွာပြောတယ်ဘုရားရှိတယ်တိကျစွာဘုရားတော်ကြောက်ဖို့ခါရှိကောင်းကြီးပေးပါစေအာမင်ဆိုတော့မာရိကသူ့ရဲ့သူ့ရဲ့သူရတဲ့ကောင်းကြီးမင်္ဂလာကကြောက်စရာကြီးပဲဘယ်လိုဖြစ်လာလဲဖုံးလို့ဖီလို့မရတဲ့နော်ကိုယ်ဝင်အရင်မှဖြစ်လာမယ်နော်ဒီယာကတဖြည်းဖြည်းနဲ့ထင်ရှားလာမယ့်အရာဖြစ်လာတယ်သူ့အထက်မှာတရှိလုံးကျွန်တော်အချင်းတခင်ယေရှုဒီဟူသောလူစားတိကိုခံယူတဲ့ဘုရားသားဆင်စစ်ကသူ့ရဲ့ဝမ်းချတဲ့ကိုနေရာယူပြီးတော့မှသူကတခင်ယေရှုလို့ခေါ်တဲ့ကျွန်တော်တို့လူစားတိခံယူတဲ့ဘုရားသားတော်ကမွေးဖွားလာတာဖြစ်တယ်။ဒီနေ့သင်ခံယူရမှုရဲ့အတွက်ကြောက်တဲ့အရာတွေရှိနေတယ်။ဒီလောကတော့အတွက်အရင်ကြီးလို့နဲ့ဒီဟာဘူးတော့ငါယူရင်မဖြစ်တော့ဘူးထင်တယ်။ဒီနေရာမှာတော့စီမပြေတော့ဘူး။ဒီလိုမျိုးတက်တင်ခံမှုဆိုတာငါတော့မဖြစ်နိုင်ဘူး။ဒီလိုတရားဟောမှုဆိုတာငါတော့မဖြစ်နိုင်ဘူး။ဒီလိုအင်္ဂလိပ်ဟောမှုဆိုတာမဖြစ်နိုင်ဘူးဆိုရင်ကြောက်လိမ့်မယ်။ဒါပေမဲ့ယုံကြည်ခြင်းနဲ့သင်စလုပ်လာတဲ့ခါမှာသင်ထဲကနေကဲတင်ခြင်းတရားကစီးဆင်းတော့မှဖြစ်ပါလား။အာမင်။ဒါတော့မာရီကမာရီကကြောက်ရွံ့စွာနဲ့ပဲသူလက်ခံတဲ့ຢာတွေကဘာလဲဆိုတော့ယေရှုကိုသူကလူစားသိဖြစ်ဝေဖောက်ခွင့်အတွက်ဖခင်ရဲ့အကြံစီတော်နဲ့သူကလက်တွဲပြီးပွားလာတာဖြစ်တယ်။ဒီနေ့ဖခင်ရဲ့ဘုန်းတော်ထင်ရှားစေဖို့ဒါတင်မှာရည်ရချက်ရှိတယ်ဆိုရင်တင်ဒီထက်ຢာထူးကြီးကြီးသွားလဲဖခင်ကသူ့တက်ပြဿနာရှိဘူး။တင်တဲ့ဒီထက်ဝင်ဝင်အများကြီးရဖို့လဲဖခင်ကသူ့လက်တော်တော်သူ့မတော်ဘူးသူ့နားမထိုင်ဘူးသူ့တတ်နိုင်တယ်။ဒါပေမဲ့တင်လောက်အောင်မာရီလိုပဲကိုတော်ကျွန်တော်ဒီမှာရှိပါတယ်အတုံးပြုတော်ဘုရားကိုတော့ဘုံတော်တင်ရှားဖို့လူတွေကဲလို့ချင်းရဝင်တွေကျွန်တော်ကိုတုံးပြုပါကျွန်မကိုတုံးပြုပါလို့တင်ပြောရဲဆိုရင်ဘုရားခင်ကတင်တဲ့သူပူပေါင်းပြီးတော့မှတင်းရဲ့လောကတင်းရဲ့မိသားစုတွေကိုကဲတင်ခြင်းပြီးမှဖြစ်တယ်ဟာလေလုယာတင်ပေါ်တဲ့ကလူတွေအတွက်ဆောင်းစရာဖြစ်လာမယ်လူတွေအကောင်းကြီးဖြစ်လာမယ်အာမင်ဒီနေ့ကစပြီးတော့မှလူမျိုးများစွာတဲ့ကောင်းကြီးဖြစ်ဖို့ဘုရားကောင်းကြီးပေးပါစေ alright ဆိုပြီးအခါမှာမာရိကထုံယေရှုကိုသူလက်ခံပြီးတော့မှယေရှုမွေးဖွားဖို့သူအရင်ဆုံးဘုရားခင်ကဇွတ်မလို့နာကူလိုမျိုးဝင်ပြီးတော့နာဖူးတာမျိုးမဟုတ်ဘူး။သူကရွေးကောက်တော်မူသောသူတွေများရှိတယ်။ခံထားပြီးသားဖြစ်တယ်။ဒါပေမဲ့တင်ကကျွန်ုပ်ရှိတဲ့ကိုတော်ဆိုမှပဲသူကတုံးလို့ရတာဖြစ်တယ်။2018မှာဆရာတွေဆရာမတွေကလာပြီးတော့မှမတူမမတူဘယ်တာဝန်ထမ်းဆောင်ပါလို့သူတို့ပြောကောင်းပြောလိမ့်မယ်။ဒါပေမဲ့ဒီတင်ကတင်းရဲ့အစဉ်တစ်နှလုံးသားနဲ့တင်ကအိုးကိုတော်ကျွန်တော်ကိုဘယ်လိုခိုင်းပါလဲ။ကျွန်တော်ဘယ်လိုပါဝင်ရမလဲဆိုတဲ့အစဉ်တစ်နှလုံးသားရှိရဆိုရင်တင်နဲ့ဖခင်နဲ့ပူးပေါင်းလာပြီဆိုရင်တော့တလောကလုံးကိုကင်လို့တော့မှာဖြစ်တယ်။တင်းရဲ့ဘဝအလုံးကပြောင်းလဲသွားမှာဖြစ်တယ်။တင်ဟာခရစ်တော်ရဲ့အစေတမန်တန်တမန်ဖြစ်နေတဲ့တလောကလုံးကိုသာသနာပြုတော့မှာဖြစ်ပါတယ်။အာမင်။ Somebody shout hallelujah. Hallelujah. အကြံအစည်တစ်ချက်ချင်းလေး 1 2 3. Hallelujah. အာမင်။အဲ့တော့မေရောမာရိဆုံးရှုံးခဲ့တဲ့အရာအခုကြောင့်ကျွန်တော်ပြန်စဉ်းစားရအောင်။ဘသူပဲပြောပြောကောင်းတဲ့နာမ်ပြောပြောဘာပဲပြောပြောငါကိုးလာွယ်မွေးလာတာငါသားပဲယေရှုက။မိခင်တယောက်နဲ့ဘလောက်ချစ်မလဲသူ့သားကိုလူတွေကနော်လက်ဝါးကလေးမှတင်တက်တဲ့ချက်မှာဘလောက်ဝမ်းနည်းမလဲသူတည်တဲ့အဲ့ဒီပြောကစားနေတာကောင်းမင်းတမန်ပြောတာသူဒီနေ့လိုပဲသူကြောင်းမှာပဲတန်ရှင်တော်ဝိညာဉ်တော်အဖြစ်တင်ပရိသတ်တွေဆွဲမယ်ဒီဟာကယောသတ်ရဲ့ကိုယ်ဝင်လည်းမဟုတ်ဘူးဘယ်သူနဲ့မှရတဲ့ကိုယ်ဝင်မဟုတ်ဘူးဘုရားခင်ပေးတဲ့ကိုယ်ဝင်ဆိုတာသူတည်တယ်ဘုရားစီရလာတည်ဒါပေမဲ့သူကိုးလာလွယ်ခဲ့ရတာလေသူအပိုင်ဖြစ်တဲ့သူထိန်းသိမ်းခဲ့ရတာသူပြုစုခဲ့ရတာသူမွေးထုတ်ခဲ့ရတာသူလူလားပြောင်းသူပြုစုခဲ့ရတာသူနှုတ်တက်ခဲ့ရတယ်သူကအကုန်လုံးဆက်ဆက်ရလုပ်ခဲ့ရတဲ့တို့သူ့ရဲ့လူသားရဲ့မျက်စိရဲ့ကြည့်မယ်ဆိုသူ့ရဲ့သားကလေဝါးကားထဲမှာတက်သွားတာဘယ်တော့မှမားချင်းမလဲဘယ်တော့မှဆုံးရှုံးတယ်လို့သူခံစားမလဲဒါပေမဲ့ဘုရားခင်ကဒီနေ့ကျွန်တော်တို့အတွက်တင်းင်းစကားရှိပါတယ်ခရစ်တော်နာမကြောင့်ဘုရားရဲ့လူတော်နောက်ကိုတင်လိုက်လို့ဆုံးရှုံးခဲ့တာညာရှိလိမ့်မယ်အော်ဘုရားလူတော်ပဲဆိုပြီးတော့မှပြောပြီးမဲ့ထွက်သွားတာတင်းင်းခတဲ့ပတ်စံလေး
ลูกเมียโอ้ตาลนาปิ่แม่ตัวนี้เสียลูกแม่ตัวเดียวเลยแล้วก็พี่น้องเมียเราเตี้ยโลวาคาเทกะนาจินสวนเนี่ยเตี้ยโลวาคาเลยเนี่ยเตี้ยมวยจีเนี่ยเตี้ยปองเมียได้ฉิ่ฉิ่ละเลยตะคาเลยเนาะพะยายอ่ะมุรอพะยายอ่ะโลรอส่องได้คามาอลูโลไม่ผิดได้ยายญาชื่อเลยมาริยะโกรอจนเราละคันพี่บีเลยจม้าละคันพี่บีตัวเนี่ยตูจีบาเสตัวเนี่ยตูมวยบาเสจม้าก็รอกุญญาไปเลยโกรอโลรอกุญญาไปเลยสุบิ่มาฟรีไอ้โลไม่เอา ตามมีพွားတဲ့ကိုဝင်ဆောင်တွေရဲ့ခံစားရတဲ့ဝေဒနာခံစားရတဲ့ချင်းချင်းတတ်တာတွေเนาะညီမညီမတို့မာရီကချင်းချင်းတတ်တာတော့ဒီဘူးဆိုတော့ तू तू ချက်ကျော်ရတဲ့ morning sickness bus sickness ညာ sickness အဲ့ဒါတွေအားလုံးကိုလည်းသူကချက်အမ်းရပါပဲဘုရားရဲ့ဘုရားထမ်းဆောင်တဲ့ခါမှာအလွယ်တကူတော့ဆောင်လို့မရဘူးကိုယ်စားလိုက်အရှင်းဆိုသွားလို့ပဲကျေးဇူးတော်တရားအောက်မှာအပြင်းကြီးလို့မရဘူးအာမင် เตซูรอเตียโหยงจีชินเนี่ยเจอเราก็ย่าอยู่แค่แต่ด้วยไอ้ยงจีชินอ่ะเพียงช่องน่ะชินน่ะมาตัดเสียมาสิเลยอาเมนมาริกะพยาเกณฑ์อโลรอส่งพี่ดิเลยตะมาตะมาเอ็กซคิวส์มีโกรอตะมากะจั่นแต่ตูเดโลမျိုးเจอเราก็ตะมากะตามันโกวินเตมะดีไวน์โกวินเตเออพยาเกณฑ์อโลรอเนี่ยโกวินส่งน่ะพี่แต่โกรอเนี่ยตะมาดี ညာအဲ့တဲ့ချိန်ကြလို့ရှင်ဒါပေမဲ့မနဲ့မိုးလေးနဲ့ခါကြရင်လို့အန်ဂျင်တဲ့အရာဟိုဟာဖြစ်ချင်တဲ့အဒီဟာဖြစ်ချင်တဲ့ပြင်းလို့ခွင့်ပေးပါလို့ပြောလို့မရဘူးဖြတ်တန်းရတဲ့ဘုရားကိုးတာသူရဲ့ဒါစင်စစ်လူသားမျက်စိနဲ့ကြည့်မယ်ဆိုသူဒါဟာဘုရားကလည်းမတည်ခံသွားပြီပြီးတဲ့ခါမှာသူအတေခံပြီးတော့ရှင်ပြန်ထမြောက်ခဲ့တယ်ရှင်ပြန်ထမြောက်ပြီးတော့မှရပေါင်း 40 လုံးလုံးသူကထင်ရှားပြတာပြီးတော့မှသူရဲ့တပည့်တော်တွေကိုပြုစုတယ် မာကျန်ကျန်ကြည့်မာကျတဲ့နောက်ဆုံးမှာမိုးတိမ်စီးပြီးတန်တန်တောင်းလေးတက်ကြွသွားတယ် The same Jesus will come back as the King of Kings and Lord of Lords. Amen. သူကတော့သူငယ်ယေရှုနဲ့မလာတော့ဘူးသူပြန်လာတဲ့ခါမှာသူဟာရှင်ပြန်တကားတွေကိုတရားစီဖို့ပြန်လာပါဖြစ်တယ်။ Amen. ဒါနဲ့အဲ့ဒီချိန်မှာကောင်းတဲ့မန်နဘာပေါ်လာပြီးတော့မင်းတို့ဘာလို့ဒီမှာဆောင်နေကြလဲမင်းတို့မြင်လိုက်သလိုပဲယေရှုကပြန်လာခဲ့မယ်လို့ပြောပြီးတော့မှတခင်ယေရှုမှာတဲ့အတိုင်းယေရုရှလင်မြို့ကိုပြန်ထွက်လာတယ်။အဲ့ဒီချိန်မှာ မာရိကဘလောက်တော့နာကျင်တယ်သူကအမာရိကရဲ့မှာခါတီချင်းကြီးပဲဆိုရင်အပျိုစင်စစ်ကနေပြီးတော့မှအိမ်တော်မပြုတ်ခင်မှာကိုယ်ဝန်ဆောင်တဲ့အတွက်လူဘဝအတန်းတော်ဘလောက်တော့မျက်နှာငယ်ရမလဲဖခင်နာမတခုတည်းကြောင့်မလို့သူ့ရောက်ချမ်းကရောသက်ကဒီခံပြီးတော့လက်ခံပြီးတော့ဖခင်ကိုကြောက်ရွံ့တော့ရောသက်ကဖခင်စကားကိုနားထောင်ပြီးတော့သူပြုစုတာသူ့မှာဘလောက်ရှက်ခဲ့ရမလဲသူပြုစုခဲ့တဲ့ဒါသူ့ရဲ့မျက်
တကယ်တော့ပေးတဲ့ချိန်မှာဘလောက်တောင်နာချင်မလဲဒီနေ့မာရီကသူကောဂေါ်လာဘောတာကိုလိုက်လာတဲ့ချိန်မှာသူဘလောက်တောင်နာချင်မလဲသူရဲ့တာဒီနေ့ဘုရားတော်ကိုလိုက်တဲ့ခါမှာအလွယ်တကူနဲ့လိုက်လို့ရနေသေးတာကဝိညာဉ်တော်ဘုရားမဆာချင်တဲ့ဘုရားရဲ့ကျေးဇူးတော်တက်တက်ပဲဖြစ်နေသေးတာကျွန်တော်တို့ပေးဆက်နိုင်လုံးလို့ပဲဘုရားတော်လိုက်ရမယ်ဆိုရင်သင်နဲ့ကျွန်တော်ကနောက်ဆုံးပါပဲကျေးဇူးတော်ကာလမှာကျေးဇူးတော်ဆိုအဲ့ဒါကိုပြောတာကျေးဇူးတော်ဆိုတာကျွန်တော်တို့ကြင့်နိုင်လို့မဟုတ်တော့ပဲねသူ့ထဲမှာရှိနေတဲ့ခါမှာအဲ့ဒီကျေးဇူးတော်ကကျွန်တော်တို့ဖြောင့်မတ်ခြင်းကိုပေါ်ဆောင်နေတာဖြစ်တယ်အာမင်ရပ်ကုန်ပြီဘုရားချီးမွမ်းရအောင်ယေသင်တန်းပေးနေတဲ့အချိန်မှာ the passion of christ ကိုကြည့်တဲ့အခါမှာဖြစ်နိုင်မယ်လို့ကျွန်တော်ယုံကြည်တယ်။သူ့အမိဖြစ်တဲ့အတွက်သူ့သားကိုလိုက်ကြည့်မှာ။ဒါပေမဲ့အဲ့ဒီသားကိုကြည့်နေတဲ့အချိန်မှာသူကြည့်လို့ကြည့်ချင်တယ်ဒါပေမဲ့ဘယ်တော့မှနာချင်မလဲ။တခင်ယေရှုကိုကြာပွတ်တဲ့ရဲ့အချိန်မှာအသားစားတွေထွက်လာတဲ့အချိန်မှာသူငွေးခဲ့တဲ့သားဘယ်တော့မှနာချင်မလဲ။ဒီနေ့ဖခင်ရဲ့နောက်ကိုလိုက်တဲ့အခါမှာတန်းခဲ့တဲ့လမ်းနောက်ကိုပဲကျွန်တော်တို့မသွားရအောင်ခါလေးမှာဇာတိမှာတော့နားချင်တယ်ဒါပေမဲ့ကျွန်တော်တို့ကဘုရားရဲ့အလိုတော်ကိုဆောင်းတော့မာရိကဲတို့ဘုရားရဲ့အလိုတော်ကဒီသားကအပြစ်ကနေလူတွေကိုကယ်ချွတ်မယ်ဆိုတာသူသိထားတယ်အာမင်အဲ့ဒီအရာကပဲသူ့ကိုခံနိုင်ရရှိစေတာဖြစ်တယ်နောက်မှရှိတဲ့လူကိုလက်ဆွဲလို့ဆက်ပြီးတော့မှဘုရားရဲ့အလိုတော်ဆောင်းပါလို့ပြောအောင်ဟာလေလုယာမိခင်တယောက်နဲ့ the passion of christ မှာမာရိဟာအခြားသောမျိုးသမီးတွေနဲ့လိုက်ပြီးတော့မှချိန်တန်ပေးတဲ့နေရာနဲ့သူကြည့်တယ်ကြည့်ရဆိုပေမဲ့ရက်လက်လေးချင်မှ तू ကောင်းမှုသွားတယ်မကြည့်နိုင်ဘူး तू သားကိုနှိပ်စက်ကြတော့ तू တွေ့တယ်ပြီးတော့ဂေါလာဂေါတာကိုရောက်လာတယ်ယေရှုကလက်ဝါးကနေလိုက်ပြောတယ်ယောဟန်သင်မိခင်ကိုလက်ညှိုးတော့ကျွန်တော်တို့မလိုပါဘူးယေရှုကချုပ်ထားတော့ဟုတ်တော့ तू ပြောတယ်ယောဟန်မင်းရဲ့အမိကိုစောင့်ရှောက်ပါလေဘာလို့လဲမေရော်မာရီကလက်ဝါးကနေအောက်ထီရောက်လာတယ်ဆိုတာကျမ်းစာကတည်တည်ထူထားတာဖြစ်တယ်အဲ့ဒီမေရော်မာရီကိုဘုရားခင်ကပြန်ပြီးတော့မှပင်တေကုတ်တေလေးရောက်လာတဲ့ခါမှာ
Eri tu social credit tu yetta. Lokan ne bemes tu yetta Yeshu. Tu social credit tu tu Yeshu atak khan ya le Yeshu. Mo tain si bi jwa ba le tu Yeshu. Tu myesi she de me tu ta la. Chi nyan tha myo la lo wan ta nei la. Lu ta da ti ya mi ma nei ya ma la lo. Be ni be yet tet me so la ma yu ko pyo me ma tin mu pya tin la. A lo ni ye thaw la le khan ma Yeshu ga mo tain si bi tet twa le khan ma. Na ta ka social credit yo. A shin la la tu ye myan wa tin ne tu ye ta chi saung chin khan ya le khan ma. Tu blaw daw ma. ma ne ji kwe ma le da mai ai di chein ma le mero maria a cha do mangala mari ne a cha do mari de ne taman do dukhan ji ti ange 14 ma tu ha ai di atet khan ma yesu pyo kha de tan shin do wun yin do saung ni bian do tu ha di ne tin bwa ma lu ri ga ti ko shong cha le me lu ri ga ti ko yi mo le me da mai ma bi ke do phaya khin ga da khai ne so yin so pyo ti mat tar ya la ko phaya khin kaung ji bi ba se ဖျားခင်ကပြောထားတာပဲသူတာဝန်မှာပဲမဟုတ်ပဲနဲ့လူသားဇာတိထဲကနေနာကျင်စရာမျိုးများစွာသူဖြစ်တတ်ခဲ့ရပါတယ်။သူသားသခင်ယေရှုကလူဇာတိနေနဲ့သူသားဖြစ်တယ်။ဆိုတော့ယေရှုကအသက်33နှစ်ရောက်လာတဲ့အခါမှာလက်ဝါးကားရင်ကိုရှေးရှုပြီးတော့ရှောက်လာတဲ့အခါမှာမေရော်မာရီနေနဲ့ဘယ်တော့မှနာကျင်မလဲ။ဒါပေမဲ့သူကဖျားရဲ့ original plan ဖြစ်တဲ့အဖြစ်သားကိုကယ်ချွတ်မဲ့ရည်ရွယ်ချက်နဲ့ရောက်လာတဲ့ယေရှုယေရှုလောကကိုရောက်လာတဲ့အခါမှာလူသားတယောက်နဲ့ဇနီးမောင်နှံယောသန်နဲ့မာရိကဖခင်ခင်နဲ့သဘောတူလာတဲ့ခါမှာသူတို့မိသားစုထဲကနေကယ်တင်ခြင်းကစီးဆင်းလာတယ်။ဒီနေ့နောက်တစ်ခါယေရှုကတော့ဒီမှာရှိတဲ့အပျိုလေးတွေကိုလာပြီးဝင်ကျင်တော်ဆရာအားဖြင့်ပရိသတ်တွေတော့တည်ရှိမှာမဟုတ်ဘူး။ယေရှုနောက်တစ်ခါပြန်လာတဲ့ခါကျရင်သူကရှင်ဘီရင်နေတဲ့လာတော့မှဖြစ်တယ်အာမင်။ဘယင်တကာဘီရင်နေတဲ့လာမှဖြစ်တယ်။တခေတကာတခေနေတဲ့လာမှဖြစ်တယ်အာမင်။ဒါပေမဲ့ဒီနေ့တို့လုံးလို့ရတာကတော့ရှိတယ်။2018နဲ့ Beyond မှာကိုတော့ကျွန်တော်ကိုကျမကိုအတုံးပြုပြီးကျမတဲကနေတခါမှမဖြစ်ဘူးသေးတဲ့ဘုရားရဲ့အလိုတော်တွေအားပဲတခါမှမတင်ထားဘူးတဲ့အရာတွေကျွန်တော်တဲကနေကိုအလုံးလုံးဘာလို့ဒီဝေခံခြင်းလဲဆိုရအားပဲအာမင်ဒါပေမဲ့တတိယခုတော့ပေးပါရစေဒီဝေခံခဲ့ပြီးလိုက်လျှောက်ခဲ့တဲ့ခါမှလည်းဒီပြပါပါအလွယ်တကူတော့ဘယ်ဟာမှဖြစ်မလာဘူးကျွန်တော်တို့ကိုယ်တိုင်နာကျင်တယ်လို့ခံစားရတဲ့အချိန်ရှိတယ်ကျွန်တော်တို့ကိုယ်တိုင်ဆုံးရှုံးသွားတယ်လို့ခံစားရတဲ့အချိန်ရှိတယ်ဒါပေမဲ့မာရိဟာသူဒီစိတ်သက်မကြပဲဖခင်ရဲ့ original plan ဖြစ်တဲ့ယေရှုအဖြစ်တော်ကလုံးကဲမယ်ဆိုတော့သူယုံကြည်တယ်တောက်လျှောက်သူလိုက်လာတယ်ချိန်တန်ပေးတဲ့အချိန်မှာယောဟန်ကပေတရုကညင်းလိုက်တယ်ဒါပေမဲ့မေရော်မာရီယာအနားမှာငိုပြီးရှိနေတယ်လို့ကျွန်တော်တို့မြင်အောင်မိတယ်ဘောလာဘောတာမှာလောကတိုင်းမှာယေရှုကနောက်ဆုံးသူအသက်မချုပ်ခင်မှာမာရီကိုစကားပြောတယ်ယောဟန်ကိုမှကြားခဲ့တယ်ပင်တေကုတ်တေနမရောက်သေးဘူးဒါပေမဲ့အဲ့ချိန်မှာအထက်ကမ်းမှာလူ130ကျင်းတဲ့ချက်ထဲမှာဒီအဖွားကြီးမေရော်မာရီကလည်းဒီအမေကိုကထိုနေရာမှာရောက်နေပြီးတော့ဟာသူလည်းကြိုးစားဖို့ဆုတောင်းနေတော့ကျွန်တော်တို့တွေ့ရတယ်။ဆယ်ရက်မြောက်သောနေ့မှာအထက်ကမ်းမှာသူတို့ရှိနေတဲ့ချိန်မှာအခန်းတစ်ခုလုံးလေထုနဲ့ပြည်လာတယ်။အဲ့မှာတခန်းတစ်ခုလုံးမှာဝိညာဉ်တော်ဖျားကလေထုကဲ့သို့ပြည်လာပြီးတော့မှသူတို့ခေါင်းပေါ်မှာမီးရှာသနာထင်ရှားလာပြီးတော့နှုတ်ကနေအခြားသောဘာသာစကားအမျိုးမျိုးသောဘာသာစကားတွေပြောလာပြီးတော့မှဝိညာဉ်တော်ကပြန်ပြီးတော့ကျွန်တော်တို့အဲမှာဝင်ရောက်လာတဲ့နေ့မှာတော့မာရိအတွက်ဘုရားခင်သတင်းစကားတစ်ခုကပါလဲဆိုတော့မင်းဆုံးသွားတဲ့ဒါးတွေနေရာမှာနောက်ထပ်လာတဲ့သူတွေကနေရာမဆန့်ဘူးလို့ပြောမယ်ဆိုတော့ဘုရားရဲ့ဂတိတော်ဆုံးရှုံးခဲ့တာပြန်ရတာဒီလောကမှာမိခင်တွေကိုလေးစားပါတယ်ဒါပေမဲ့အဲ့ဒီမိခင်တွေထဲမှာတယောက်တည်းပဲရှိတယ်သူမိခင်ကတော့သူကိုယ်တိုင်ဝိထုထုတ်ရံအတွက်လက်ခံလိုက်တဲ့သူ့အထဲမှာနေရာယူပါလို့ကျွန်တော်တို့တချင်းဆိုပြီးတော့ကိုတော်နေရာပေးပါလေပြီးတော့ကျွန်တော်တို့ကဒေါသတွေပြန်နေရာပေးတယ်မောဘတွေနေရာပြန်ပေးတယ်ချီနောင်ချင်းတွေနေရာပြန်ပေးတယ်မာရိကစကားပြဖို့တော့နေရာပေးပါလေဆိုတော့တကယ်နေရာပေးရတယ်ယေရှုကိုသူကဝမ်းကြတိုက်ခဲ့မှာ6လလွယ်10လဖွာခဲ့ရတယ်အဲ့ဒီ the same god the same son of god the same jesus the same spirit god not the plan mero mari si bo tu pait kho le kha ma win yin daw phit ne dan yaw la le kha ma di loka ma ai di atwei chong na mi khin taba le tyaw le shi tu ga lo mero mari phit de tu de chein ta kha yesu ko lu sa ti khan yu kwet twae nya pi khe de tu ye bwa ma naw ta kha win yin daw phaya a chin tu ga phaya ta khin ya win yin daw phaya twon taw le chein ma tu ga naw ta khan pyan lek khan ya shi ya phit de amen ဘယ်တော့ပြောစရာကောင်းလဲသူဆုံးရှုံးခဲ့တဲ့နေရာလေးအားလုံးကအဲ့ညာမှာဝမ်းမြောက်ရှိတဲ့ဆုံးလင်လာတယ်။ဝိညာဉ်တော်အားဖြင့်ပြန်ရောက်လာတယ်။ဆယ်ရက်မြောက်တော့ယေရှုကြီးဆောင်ပြီးမိုးတိမ်စီးပြီးတက်သွားပြီးတော့ဆယ်ရက်ကြာတဲ့နေ့ဟာ
新年他们的另外的音乐所以要帮拿些币的哎叫 Pentecost 的口 Pentecost 的话拿些路的不要的拿些你要的你吗我你能懂到的是吗没有吗人家是的吗这里今天天不要我来给不要我来给的对不对他妈没有不对的对的他妈别听到妈妈没有不对因为你 BM 的路其实路别听到妈妈没有不对训练麦阿快路别听到妈妈没有的 ，presentation 嘛，没努力，没努力，努没。啥东西？阿西阿的哥，不读干嘛？没有舞台的，你难得的的，平常人都开开的。不读干嘛？嘛，伢一伢的，啥的生意嘛？哦，季节，或者嘛，带过干嘛？一点，没得渐渐少的，你伢嘛。比如你啊，平常时接触叫你嘛，伢一块伢的，哦，你嘛伢一块伢的干嘛？是啊，你我来一点。啊，牛牛就是肉，看看不呢就是肉，得得得，看的，伢也木了，那我要说西瓜的，来个比比头伢的，别急。非常呀啦，慢慢慢，今天的那些干啥的？等 social 开的那阿们呀，阿们 ，you will get it back， 阿们。那些些的那玛利亚都打电话的，都打个都他给的，阿们 ，Eddie the same spirit 都亚西开的，哈利路亚。那就来多嘞，明年老夫亚说了，比丘把我们罗布罗表嘞，妈嘞，查罗瓦斯拉高加把我们表嘞，妈嘞，哦，梅罗玛利亚的话，真的都阿龙啊，查罗瓦斯拉表嘞，所以等下把路嘛表阿妈嘞，阿们。如阿龙把我背他的都出街去，我顶个马路也没有阿妈的。但是哦，今天是看路背什么嘞？马里盖都，巴嘎嘛都没看到，白盖的那苏拉嘛都没看到，白亚嘎嘛都没看到那边的。也许我都也太把皮烤开皮，都在看皮都没烧开的。但为咩都打个马开的药都过来变大嘞？但是哦，那边的康生都掉尾巴，那边的康生啊，没水。Be there, hold on, and don't give up. Amen. Mero Mariga achim daima du shite lo. Nga mui bibi bè mo bè ne, senen ne, ewe yaw la re kama, bè man do yaw la re. Tuga, turunga, ato cha, ato ki to yaw kebi, bè shara mo tui lo, bè ji e kama. Di a di a ma, tuga, bè man do ma, janta siya li, kong mong tua shi bia li la. Mariga, ma chung ne lo, janta, kong ma piore.昨天你来了这种啊嘞，都往西，昨天往西了，蛮重要的。平常时你来不来上班的干嘛嘞？蛮重要的。比如，那么第三个那批的钱嘛，没买到嘛？第二天嘛，没买到嘛？第二下的呢？现在不过的呢，就收你的钱嘛嘞？马里亚蛮重要的。啊，对，卡在钱嘛嘞？马里西，古罗马的亚来个，怎么？阿表弟卡阿龙塔克比，不过阿古龙今年包带卡尼尼提送了表古龙来开的，但咩拿钱来打路都提来咩，但咩玛利亚托尼亚马西多，耶稣那嘛年年都高高兴的，加拿大没拉上吗？都去耶稣国多表的店铺嘞，特别高比，梅罗玛利亚那龙达。ทีนี้ทุกแก่ตัวสิ่งที่ชีวิตของเราต้องพิจารณาของจิตวิบากสิแต่ถ้าเสียชีวิตเราไปมาพยายามเห็นตัวตาสวยเด่นบาเบ้ปีเสียปีเสียปีเสียผู้สิ่งที่ชีวิตของพิจารณาของจิตวิบากสิที่เราจะเรียนสักการะสิ่งกับพระองค์เนี่ยที่เมื่อเรามาเรียนจากโยมกงในมืออาเมนแต่จากเดี๋ยวพยายามเห็นตัวเดียนะบีเดย์ hold on don't give up amen แล้วก็ดีเลยตัวเช็คกูยังไม่ได้คุณจะขวายละติดใจเลยจ้ะเนาะก็กูฮอยก็กูยังคงอายาเลยอันนี้เราเลยสุดหรอ I will get it back amen นะโซเชียลแค่เรื่องอย่าเอาลงมาเป็นอะไรอเมนนะสุดเลยอะไรอ่ะเอาลงมาเป็นติดใจไหมอาเช็คไว้แค่เรื่องเอาลงมาสายอเมนที่จะให้คนที่ชอบสักทีอันนี้คุณนี่อียาที่เช็คไว้แค่เรื่องมันนะสาดจู่ที่มูจูแค่เรื่องที่สิ่งที่มันนั่งมาที่วันนี้เอาชิ้นนี้สิสิไหมที่เราจูแค่เรื่องที่นั่งมาเป็นที่เราคุ้มกันอเมนที่โซเชียลแค่เรื่องที่แอร์ลานี่มาที่งานนะสาดจู่อย่าไหมพี่ชายเขาเสด็จเนี่ยคนนี้กูเอาไปยังติ้งเซ็นเซ็นเลยแล้วก็ดีเลยอยู่อ่ะอะไรอย่างเงี้ยดีเลยค่ะมาดังนั้นเนี่ย what has been taken away from you shall be given back to you amen เมื่อเรามาเรียกตูมวยพ่อมวยตูกันตูมีพ่อไปเลยเด็กตูเล็กขันเลยเด็กตะกี้เยซูเยซูเนี่ยเนี่ยรู้จักเนี่ยเราเปลี่ยนพี่เรามาเนาะคือมีก่อนเนี่ยมีตัวรู้เดียวมวยเช่นสุรามีวันเดียวเปลี่ยนมวยเปลี่ยนตัวลามาลาสุมีเลยมีก่อนเนี่ยเอ้ยเราไม่รู้มั่วไป
Tu ha wingi lor tema ti pian mui fwa fi yara. Tu ga mui fwa lai de Yeshua pe tu pian mi mui fwa fi yara. Mi ke tia wa shi era mari ki de. Amen. Di de te ya, ti ga ro so shong dwa mi lo ti te de. Amen. E di ya re alung ga kwek do tema pian shin ta na ma shi de. Tu tema pian shin ta na re kama tu ga 1:1 ove a she kwe le ya ma. E di a she kwe le ta inda ye na sa lo pian bido chung nye ya ma shi de. Amen. Hallelujah. Però Mario mi ha detto mi chiedo, ma lui mi ha detto che tu hai un mio amico, a più sincero, come un sound, un mio amico, un mio amico. Beh, io mi sono andato a fare nothing happened for no reason. Mario tu è scelto, ah, lo vuoi, ti cala, lo vuoi, ti cala, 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 ti แต่ทีนี้ตินดิพญาแท้มาติสงชุบแค่ได้อ่ะอารมณ์พญาทีก็ก้าวจีนะซาก็ก้าวจีเนี่ยเปลี่ยนไปมาဖြစ်တယ် you will get it back amen နောက်မှရှိတဲ့ဘယ်အောင် ကျွန်တော်အလုပ်တစ်ခုရဲ့ကော်မတီမှာရှိတဲ့အကြီးဆုံးနဲ့ကျွန်တော်စကားပြောတဲ့ခါမှာသူကဘာပြောလဲဆိုတော့ကျွန်တော်ပြောတယ်မင်းကပို့ပေါ်အရန်ချင်းကြီးတယ်လို့ဖြစ်တယ်မင်းကတော်တော်ကြီးကိုအင်္ဂလိပ်စာတော့မှမင်းသိချာမရေးတတ်ပဲနဲ့မင်းဒီရာသူရတာဆိုပြီးကျွန်တော်အမျိုးမျိုးနှိမ့်ချပြီးတော့ပြောတယ်ကျွန်တော်လည်းတရားနဲ့နားထောင်တယ်ခန့်တော့သူပဲခန့်တယ်သူပဲအရန်ချိုက်တယ်သူပဲကျွန်တော်ကိုအ
นับปัจจาระค่ะยุคเดียวจนเราตัวเลขามาเป็นไงจริงเนี่ยแบบว่าอ๋อแม่เราดูจิ๋วหลังนกเสร็จแล้วถ้าว่าพี่รู้เลยดูดีนี่ลูกเขาอย่างไรถ้าว่าพี่รู้เลยแต่ตอนนั้นดูเด็กเรามานั่งสไลน์ไหนจริงลูกตัวเลยเพื่อนเลขามาจนเราเลขซ่าเราดูเราเมาเซ่ที่อยากไปทำตัวเราอุ้งเสือจนเราผมเป็นเล่นเลยใช่ไหมวันนี้เราพี่จะเราเนี่ยจนเราเอาเปลี่ยนเล่นลูกค้าได้อะไรจนเราจีเราตู้ค้าตะขาบเพื่อนเนี่ยจนเราบ้านชีวิตเราเสร็จไปเลยจนเราดูท่
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
boss, the same supervisor, the same manager. They will cross the case to the Piyakin and County Bela and Kama. Janet will don't have any loo when there don't be any no got in there. County that season are there. You don't pay anything of my season. I say, ဒီချက်အဲ့ဒါ48ခုအငယ်20ဒီဤတာများဆုံးပြီးမှတခံရပြန်တော့တာတို့ကနေရာမလောက်ပါနေရာရက်ကိုပြေးပါဟုတင်အောင်တောင်းကြနေဦးပြီဆုံးရှုံးခဲ့တဲ့အရာတွေကိုပြန်ပြေးလာတဲ့ခါမှာဆုံးရှုံးသွားခဲ့တဲ့အမေနဲ့ဖေနဲ့ငယ်နဲ့ပြောတယ်ဆက်မလို့ဆုံးသွားတဲ့ခါမှာဝင်ထောက်ဝင်လာတဲ့မေယုံကြည်တဲ့ဘုရားကနေတော့ခရစ်တော်ယုံကြည်တာတဲ့တားတွေဝိညာဉ်တားတွေမြောက်များစွာတို့ရေးတင်ရတဲ့ခါမှာ အဲ့ဒါတွေရမှာမင်းတို့တမီးကိုတားလိုက်ပါဆိုတော့တို့တိုက်ရဲဖို့ခက်ပါလိမ့်မယ်တို့တော်လေဆုံးရှုံးသွားခဲ့တဲ့ຢာတွေရဲ့အဲမှာဘုရားပြန်ပေးလာတဲ့ခါမှာနှိုင်းစားလို့မရတဲ့တားတွေကဝင်လာတာတဲတဲတဲမဆဲအောင်ဝင်လာတဲ့ခါမှာတော့နေရာမဆန့်တဲ့အထိဘုရားကံကောင်းပြီးပေးတယ်ဒီနေ့သင်ဘုရားနာမ၌ဆုံးရှုံးခဲ့တဲ့ຢာတွေအားလုံးငွေကြီးဆုံးရှုံးလေဆိုရင်ထို့ဆုံးရှုံးခဲ့တဲ့နေရာမှာပ
ောက်တဲ့ဒီပြားကပြီးမှဖြစ်တယ်အာမင်ကားစရာနေရာမရှိတော့တဲ့ပြားကပြီးမှဖြစ်တယ်အာမင်ဒီအဆက်ကွဲခဲ့မှုလေဘုရားနာမနဲ့ဒီဆက်ကွဲခဲ့မှုလေစာတန်ထိုးနေခဲ့လို့ဒီအဆက်ကွဲခဲ့ရဆိုရင်ဒီနေ့ဘုရားထဲကနေဒီအောင်ရှင်းပြန်ရလာတဲ့အခါမှာသင်ဟာလူတွေတာမန်မရနိုင်တဲ့ချင်းယောက်ချင်းမျိုးအာမင်တာမန်မရနိုင်တဲ့ယာဒူတို့ချင်းတာမန်လူစားတိနေတော့ဘယ်လောက်စူးစမ်းစူးစမ်းမရနိုင်တဲ့အောင်မြင်ချင်းတွေကိုဘုရားထဲမှာရနိုင်တာဖြစ်တယ်လက်ခုပ်ပြီးတော့ကြားယူပါအာမင်ယူကတည်းကတင်ကိုပြန်အနေပေးမိပင်တကုတ်တွေဒီမှာ130ရှိပြီပဲဝိညာဉ်တော်ဘုရားကိုကျွန်တော်ထူးထောင်းတာဝိညာဉ်တော်ဘုရားကပြောတယ်လို့ကျွန်တော်ယုံကြည်တဲ့အရာပြောပါလဲဆိုတော့မာထွေးကသူ့အတွက်တော့အရင်ကပြောဆရာပါမှာအော်ငါဆုံးရှုံးသွားပြီလို့ထင်တယ်ငါသား
ဝိညာဉ်တော်အပြင်ကတလုံးတဝရတဲ့ရခွင့်ရှိတယ်။ကိုဝိညာဉ်တော်အပြင်တလုံးတဝခွင့်တော်တခင်ယေရှုကိုပြန်ပြီးတော့တခင်ယေရှုဝိညာဉ်ထဲကနေသူ့ပြန်ချင်းပြန်မွေးခွင့်ရတယ်။ဝိညာဉ်တော်ပြန်လဲဆုတ်ကံခွင့်ရတယ်။သူဒီလူ့ဘဝမှာသူဆုံးရှုံးခဲ့တဲ့အရာကိုပြန်ရတဲ့နေရာပဲဖြစ်နေဖြစ်တယ်။အာမင်။ဒါကြောင့်ကျန်တဲ့တရားတစ်ဆက်ပူရောက်နေတော့ကျွန်တော်မသိဘူး။ဒါပေမဲ့မာရိထ
ตัวตัวตะบาวันหลวงเปลี่ยนเลยก้องจี้เปลี่ยนไปตัวเว้ยทีนี้2019เนี่ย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 เน
ကျွန်တော်ကြည့်ရင်ဘုရားရဲ့ကွာတာပါသူတို့လည်းပဲယုံလာတာမဟုတ်ဘူးကျွန်တော်လည်းချက်ချက်သွားတာမဟုတ်ကျွန်တော်ထိုင်ဆောင်သွားတယ်မဆိုင်ဘူးမင်းကအလောက်တော်မှဘုရားတရားလို့လို့ဆိုမြို့ကနိုင်ငံသားမလုပ်ဘူးမြို့ကဗာမျက်နဲ့ကမ္မမပေးဘူးဗာမရာသူတို့ချင်းမပေးတော့ဘူးလို့သူရဲ့ဘောဆောင်ကလည်းဒါပေမဲ့အဆုံးပါဘုရားနာမအဖြစ်သူ့ကိုသူစိုက်ပျိုးတဲ့ဖေဟာတကဘာလုံးကသူဆုံးသွားတဲ့အချ
ကျွန်တော်တို့မိသားစုအတွက်ဆူတောင်းပေးကြရတဲ့လူကတန်းတဲ့ချီရှိတယ်ဟာလေလုယာ။အမေန်။သူရဲ့ဇာပနာစီစဉ်မှာလိုက်ကျွန်တော်တို့လွတ်နေတာပါ။2000ကတချိန်ထဲမှာ on real time မှာကြည့်တယ်။အနောက်တိုင်းမှာရှိတဲ့လူတွေကတို့အလုံးချိန်တွေမှာအလုံးချိန်မှာခွင့်တောင်းလို့တို့ကြည့်ကြတယ်။အဲ့ဒီညအိတ်တဲ့ချိန်တွေမှာတို့ညဟိုမအိတ်ပဲနဲ့တို့ကြည့်ကြတယ်။ဒါလေးအားလုံးဟာတချိန်တစ်ခါတော့ကဖျားနာမဖြစ် ตุ้ยเยอ่องเมียนชินตุ้ยเยย่าป่ายขึ้นนี่โหโซเชียลเคเลียဖြစ်တယ်ဒါပေမဲ့တေးချာတာတို့ရစီဖျားခင်ပြန်ပေးတာလဲခါတော့လူတွေလိုမျိုးအကျွေးဆက်သလိုတခုယူနောက်တစ်ခုပြန်ဆက်တာမျိုးမဟုတ်ပဲねသူကစာတိုးနဲ့တိုးပွားစီတယ်ဖျားဖြစ်တယ်တင်စာတိုးပြီးတိုးပွားမယ်နေကတစ်ထောင်ဆက်ရှိနေခုနေဖြစ်တယ်တင်စာတိုးပြီးတိုးပွားမယ်နေရနေဖြစ်တယ်တင်ဆိုရှယ်ကရပြန်ရမယ်နေကဒီနေ့ဖြစ်တယ်အေးမဲအာ
ံဟောဘူးတင့်ကိုဘုရားပြန်ပြန်ကောင်းကြီးပေးတဲ့ခါမှာနိုင်ငံတကာကတင့်အတွက်ကောင်းကြီးကြီးဆောင်လာမှာဖြစ်တယ်ဒီကျမ်းစာကိုတချို့တွေကတော့တော်တော်များများကဣသရေလနိုင်ငံပြန်ထူထောင်ဖို့ဣသရေလပြန်တည်ထောင်ဖို့အတွက်ဘုရားခင် promise ပြုထားတာလို့ပြောပါဒါပေမဲ့ယနေ့ကျွန်တော်တို့အတွက်ခံယူရအောင်တင်ဆုံးရှုံးခဲ့တဲ့ရာအလုံးကိုပြန်ပို့လာတဲ့ခါမှာနိုင်ငံတကာကနေတာမှာဖြစ်တယ် hallelujahပြာခင်ကအလံကိုထူလိုက်တဲ့ခါမှာနိုင်ငံတကာကတင့်တွေ့ပြန်လဲသိမ့်ပိုက်ချင်းတွေ့အလုံးလုံးတော့မဖြစ်တဲ့ဒီဒီမှာထိုင်နေတဲ့အချိန်မှာပဲနေတင်ဆုံးရှုံးခဲ့တဲ့ပြန်ပြီးတော့ recover လုပ်ဖို့ restore လုပ်ဖို့ရတဲ့ပြာခင်ကကောင်းကင်ဘက်ကိုနေရာချထားပြီးတော့ဗျာမင်းဒီချိန်မှာလည်းကြီးညာတယ် HIC ကျွန်တော်တို့ဆုံးရှုံးခဲ့တဲ့အရာကျွန်တော်တို့ဝမ်းနေခဲ့တဲ့အရာကျွန်တော်တို့ပျောက်ဆုံးခဲ့တဲ့အရာတွေကျွန်တော်တို့မရနိုင်တော့ဘူးလို့ထင်ထားတဲ့အရာတွေအားလုံးခရစ်တော်ထဲမှာပြန်ရနိုင်ပါတယ်ဘုရားတော်ထဲမှာပြန်ရနိုင်ပါတယ်ကျမ်းစာဖတ်ရအောင်တင်တို့ဒီ sorry ဟိဇာ49အငယ်20နှစ်အရှင်ကောင်းရဖျားမိန်တော်မူဒီကကြည့်ရှုတော့ငါဒီအတိုင်းတိုင်းအပြည့်ကြီးနိုင်နေတော့လူမျိုးတို့ဟာလက်ကိုချီ၍အလံကိုသူတို့ဖြင့်သူတို့ဒီတီးသားသမီးတို့ကိုတင်တို့တာပြီးတော့လက်နဲ့ပွေလျက်ပကုံးပေါ်မှာဆန်းရဲဆောင်ခဲ့ကြလိမ့်ဗျာမင်းဒီရဲ့ reward ဒီရဲ့ return ကိုလူတွေကတကူးတကတည်ဆောင်လာပြီးတော့မှသိရင်ကိုလာချပြီးမှဖြစ်ပါလေအဲ့ဒါကျွန်တော်ပြောရမို့နောက်ကတော့ပြောရဖြစ်ပါတယ်အာမင်အဲ့ဒါဒီနေ့တော့ကျွန်တော်တန်တူတူပြောရအောင် I will get it back I said again I will ဒီမှာရှိတယ်ကျွန်တော်လည်းပြောပါ you will နောက်တစ်လေးပြော you will yes oh what did you get that we will we will get it back amen hallelujah ခဏတော့မတည့်ရအောင်ရှန့်ထားပါပါလားကရှန့်ဒါဒါဒါဒီနေ့ဒီနေ့မနေ့မှာဒီနေ့နေ့လေဒီချိန်မှာကျွန်တော်တို့ဆုံးရှုံးခဲ့တာရမ်းများနေပြီလူတွေရဲ့သတိခွက်ထဲမှာမျောနေခဲ့တာကြားနေပြီလူတွေကငါ့ကိုဘယ်လိုထင်မလဲသင်ထင်ထားရတာရမ်းကြားနေပြီတင်းရဲ့အလုပ်ကမအောင်မြင်တာရမ်းကြားနေပြီတင်းရဲ့တစ်ထည့်ရဲ့ဇနတာမရတာနှစ်နေကြားနေပြီတင်းဘာပဲလုပ်လို့မအောင်မြင်လို့ခံစားရတယ်တင်းဘာပဲလုပ်လို့ဆုံးရှုံးလို့ခံစားရတယ်တင်းဖခင်ရဲ့ပုရောဟိတကပါဝင်ခြင်းပေမဲ့တင်းအဲ့နာကျင်ခြင်းနဲ့ရမ်းများနေပြီဒီနေ့တင်းထွက်တဲ့စကားရှိပါတယ် God will give you back hallelujah
tu ga bian pe da ga ma alu myat si de amye u de na ne ma cha u de ma ri ka do tu song song ga da a chain chain tu song song ga da mae tu bian ya de ka ma the same spirit the same spirit ba tu ma bian nau yu lo mya de nei de chain ga tu che yo la bi ba tu ma oh this is new revelation ba tu ma nau yu lo mya de nei de chain this yu yo la ma phit de na mae mya ye bian pe mae ya or tangible kaunji ဖြစ်နေပါလေ country လို့ရတဲ့ kaunji ဖြစ်နေမှာဒါပေမဲ့တေချာတာကတော့ဖျားပေးတဲ့ kaunji မျိုးဟာစီးစိမ်မှုဖြစ်စေတဲ့ one nation နဲ့မရောဘူးဘယ်တော့မှတစ္စည်းကနေမနှုတ်မယူရတော့ဘူးကပဲ hallelujah tada kashida da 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 kada bada kashan da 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 ကိုကြမှာအလုံးစီးနေတဲ့လက်များဆောင်တဲ့တန်ပြူလေ2019ခုနှစ်မှာသင်ဘုရားနာမအားဖြင့်သုံးဝေစားတာလိမ်လည်လို့ပဲဖြစ်ဖြစ်သင်ဆုံးရှုံးခဲ့တဲ့ရာရှိတဲ့စဉ်းစားပါအဲ့ဒီအရာတွေအားလုံးကိုဒီနေ့လောကတော်ကဒီပြပါလေတင်ပြရမယ်ဆုံးကဲဆုံးရှုံးသွားတဲ့တည့်ရတိုင်းနေရာမှာပြန်လာတဲ့သူတွေကမရုတဲ့နေရာဘလောက်ဘူးလို့ပြောရမယ်အာမင်တင်ပြရတဲ့ဝမ်းမြောက်ခြင်းကရှာထားတော့မှာဖြစ်တယ်တင်ပြရတဲ့အောင်မြင်ခြင်းကရှာထားတော့မှာဖြစ်တယ်အားလုံးပဲမင်္ဂလာပါ Hallelujah International Church အစင်ကိုပေါ်ကနေကြိုဆိုပါရစေ။ကျွန်တော်တို့အသင်းတော်ရဲ့ official Facebook page ဖြစ်တဲ့ Hallelujah International Church စင်ကိုပေါ်ကိုလည်း like and follow လုပ်ပေးဖို့မေတ္တာရပ်ခံလိုပါရစေ။အရှိုင်းစီစင်ကိုပေါ်ဆိုတဲ့ YouTube channel ကိုလည်း subscribe လုပ်ပေးဖို့မေတ္တာရပ်ခံလိုပါရစေ။အသင်းတော်ရဲ့ online worship service တွေကိုဗုဒ္ဓဟူးနေ့ည9:00 နာရီမှာတကြိမ်စနေည9:00 နာရီမှာတကြိမ်တနင်္ဂနွေနေ့မနက်10:00 နာရီမှာတကြိမ်ပြုလုပ်လေးရှိပါတယ်တင်တော်ရဲ့အပတ်စဉ်တရားဒေသနာကို HNC Singapore Podcast Page မှာပြန်လည်နားဆင်နိုင်ပါတယ်။အရောက်ချင်းစီတိုင်းပေါ်မှာဖြည့်ရှင်ကောင်းချီးပေးပါစေ။